ရွေးချယ်ချင်းမြင့်ခြင်းနှင့်ပတ်သက်ပြီးစုရွေးချယ်ရေးကော်မတီဥက္ကဋ္ဌဦးဝင်းငိမ့်မှရှင်းလင်းတင်ပြရန်ဖြစ်ပါရခင်ဗျာ။တို့ဖြစ်ပါသောကြောင့်ရှင်းလင်းတင်ပြပေးနိုင်ပါရန်ဆရာဦးဝင်းငိမ့်အားလေးစားစွာပန်ကြားအပ်ပါရခင်ဗျာ။တော်ချင်းမြင်ရတဲ့လူပညာရှင်များတပ်ပညာရှင်များဧည့်သည်တော်များပထမဦးစွာမင်္ဂလာပါလို့ခွန်ဆက်ပြပါစေ။ဒီညကျင်းပမဲ့ Star Wars ရုပ်ရှင်နဲ့ရုပ်မြင်သံကြားဇာတ်လမ်းတွေများစုပေးပွဲဟာတကယ်တော့အခုမှကျွန်တော်တို့စပြီးစဉ်းစားရစိတ်ကူးမဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း30လောက်ကတည်းကခုဒရင်သာဆရာမြတ်တဲ့ဥက္ကဋ္ဌအဖြစ်ဆောင်ရွက်နေတဲ့ဦးမြတ်ခိုင်လည်းကျွန်တော်စိတ်ကူးယဉ်ခဲ့မှုတဲ့အစုတစ်ခုဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း30လောက်မှာကျွန်တော်နိုင်ငံမှာနိုင်ငံသားသုံးွေရှားပါတဲ့အတွက်ကြံကြဲဝန်ကြီးဌာနကရုပ်ရှင်သမားများအတွက်လိုအပ်တဲ့ဖလင်လုံလုံလောက်လောက်ဝယ်မပေးနိုင်ပါဘူး။ဒါကြောင့်တနည်းမှာရုပ်ရှင်ထုံးလုပ်မှုက8ကား9ကား10ကားလောက်ပဲရှိပါတယ်။အဲ့ဒီအတွက်ရုပ်ရှင်လူပညာရှင်များအတတ်ပညာရှင်များစာဝတ်နေရေးအခက်အခဲဖြစ်လာပါတယ်အဲ့ဒီစာဝတ်နေရေးကိုအခက်အခဲကိုဖြေရှင်းမှုအတွက်ဗီဒီယိုဆိုတဲ့လူပညာပေါ်ပေါက်လာပါတယ်ဗီဒီယိုထုတ်တဲ့သမားတွေကဗီဒီယိုဇာတ်လမ်းတွေရိုက်ခုကြပြီးတော့အငှားဆိုင်တွေကတစ်ဆင့်ဖြန့်ချိကြတဲ့အခါမှာကျွန်တော်တို့အိမ်တွေကလည်းမိသားစုလိုက်ဗီဒီယိုခွေတွေငှားပြီးကြည့်တဲ့ဉာဏ်ကျင်းမှုတွေပေါ်ထွန်းလာခဲ့ပါတယ်ဗီဒီယိုတွေအဲ့လိုပေါ်ထွန်းလာတဲ့အချိန်မှာကျွန်တော်တို့နှစ်ယောက်ကဗီဒီယိုတွေနဲ့ပတ်သက်ပြီးဂယ်မီစုလိုမျိုးစုချင်းမြင်ရရင်ကောင်းမယ်လို့စိတ်ကူးခဲ့ပါတယ်ကျွန်တော်တို့စိတ်ကူးကိုပူပေါင်းပါဝင်လာတဲ့သူတွေကတော့ကျွန်တော်တို့ Snow White ရုပ်ရှင်ထုတ်လို့ရေး Snow White ဗီဒီယိုထုတ်လို့ရေးတီထောင်ထားတဲ့ဒါရိုက်တာမမောင်ဦးနဲ့ဇန်ညွန်းကိုလင်တို့ဖြစ်ပါတယ်သူတို့နဲ့တူကျွန်တော်တို့နှစ်ယောက်ပေါင်းပြီးတော့နောက်ထပ်ပါဝင်ပံ့ပိုးပေးတာကတော့ဆရာဦးမြင့်သိန်းပဲဖြစ်ပါတယ်ကျွန်တော်တို့ကဒီစုကိုသူတို့ကကိုမမောင်တို့ကနှင်းစီဆိုတဲ့မဂ္ဂဇင်းလဲထုတ်နာဖြစ်လို့ဒီစုနာမည်ကိုရွှေနှင်းစီစုလို့ရွေးချယ်ခဲ့ပါတယ်ရွှေနှင်းစီစုကိုချီးမြှင့်ပေးဖို့အတွက်ကျွန်တော်တို့ဗီဒီယိုခွဲတွေကိုအိမ်နေယူပြီးတော့ကြည့်ကြပါတယ်ရှောင်းမြင့်သိပ်ပဲဆိုရင်ဖတ်ကြားဖို့အတွက် narration တွေပါတော့ရေးပြပါပြီအဲ့ဒီအချိန်မှာမြန်မာနိုင်ငံရုပ်ရှင်စီယုံကဒီလိုလုပ်တာကိုလူကြီးတွေမကြိုက်ဘူးမလုပ်ပါနဲ့လို့ဒါတဲ့အတွက်ကျွန်တော်တို့အဲ့ဒီစုကိုပယ်ဖြတ်လိုက်ရပါတယ်နောက်တစ်ခါကျွန်တော်တို့လွန်ခဲ့24နှစ်မြမရုပ်ရှင်ဆင်ရတုကာလမှာကိုမြခိုင်နဲ့ကျွန်တော်နောက်ထပ်တစ်ကြိမ်ကြိုးစားကြည့်ပါတယ်ဒီကြိမ်မှာတော့ကျွန်တော်တို့ကမြမရုပ်ရှင်ဆင်ရတုကာလမှာတက်ရှိထင်ရှားရှိနေတဲ့ခေဟောင်းရုပ်ရှင်သရုပ်ဆောင်ကြီးများဥမာမန္တလေးမြို့မှာနေထိုင်တဲ့အဲဒီတော့ကတက်ရှိထင်ရှားရှိတဲ့ဒေါ်မေရှင်အပါအဝင်ဒူးဇွန်နဲ့ရုပ်ရှင်ပညာရှင်များကိုစုချင်းမြှင့်ဖို့ဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ကပူပေါင်းပါဝင်တာကဗန်လဲတီထောင်ထားတယ်တေးဆရာလဲလုပ်တယ်တေးထုတ်လို့ရေးလဲလုပ်တယ်ကိုစောရနိုင်ဖြစ်ပါတယ်ကိုစောရနိုင်ကသူမလေးရှားမှနေထိုင်နေဖြစ်တဲ့အတွက်ကျွန်တော်တို့ပေးမဲ့စုတွေကိုမလေးရှားနိုင်ငံမှာလုပ်ခဲ့ပါတယ်စုတွေလဲရန်ကုန်မြို့ရောက်ရှိလာပါပြီအဲ့ဒီအချိန်မှာမြန်မာနိုင်ငံရုပ်ရှင်စီးရုံးကပဲဒီလိုလုပ်တာကိုလူကြီးတွေမကြိုက်ပါဘူးမလုပ်ပါနဲ့လို့နောက်တစ်ချိန်ဖြတ်ခံပါတယ်အဲ့တော့လွန်ခဲ့24နှစ်ခန့်ကျွန်တော်ကတော့ဒီစုနဲ့ပတ်သက်လို့တော်တော်စိတ်ပျက်ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့နိုင်ငံကိုလွတ်လပ်တဲ့စုအဖွဲ့အစည်းအုပ်ချုပ်တဲ့ကာလမှာဦးမြခိုင်ကဒီစုကိုလုပ်ကြရအောင်ဆိုပြီးပြန်ပြီးစ조사ပြန်ပါတယ်။ကျွန်တော်တို့조사တဲ့နေရာမှာတန်ကြဲဝန်ကြီးဌာနဝန်ကြီးပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်စီကိုကျွန်တော်တို့စာတင်ပါတယ်။စာတင်တဲ့အခါမှာဝန်ကြီးကခွင့်ပြုခဲ့ပါတယ်။အဲ့လိုပဲမြန်မာနိုင်ငံရုပ်ရှင်စီးရုံးကိုလည်းစတင်ခဲ့ပါတယ်စတင်တဲ့ခါမှာလည်းရုပ်ရှင်စီးရုံးကသဘောတူခွင့်ပြုခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ Star Awards ဆိုတဲ့ suit ကိုတီထွင်ပြီးတော့ဒီညမှာချီးမြှင့်မှာဖြစ်ပါတယ်ဒီလိုချီးကျူးတဲ့နေရာမှာကျွန်တော်တို့နောက်ထပ်ခွင့်ရတစ်ခုရလာတာကတော့
မြမရုပ်ရှင်လောကနဲ့အတူဒီရုပ်မြင်သံကြားအစီအစဉ်များမှာထုတ်လွှင့်လာတဲ့ရုပ်မြင်သံကြားဇာတ်လမ်းတွေများကိုအရေးသက်တော်တော်များများကသဘောကျပြီးနှစ်ချက်အားပေးနေကြတဲ့အတွက်ကျွန်တော်တို့ Star Wars Superway မှာရုပ်ရှင်သာမကပဲနဲ့ရုပ်မြင်သံကြားဇာတ်လမ်းတွေကိုပါစုပေးမယ်ဆိုပြီးတော့စီစဉ်ခဲ့တာဖြစ်ပါတယ်။အများဆုံးရခုထုတ်လွှင့်တဲ့ MRT4 MRTV SkyNet အစရှိတဲ့ရုပ်မြင်သံကြားဌာနတွေကကျွန်တော်တို့နဲ့ပူးပေါင်းတဲ့အတွက်ကျွန်တော်တို့ရုပ်မြင်သံကြားဇာတ်လမ်းတွေ17ခုကိုစီစဉ်ခဲ့ပါတယ်။အဲ့တော့ကျွန်တော်တို့ဒီစုကိုလုပ်ကြမယ်လို့လုပ်တဲ့အခါမှာရခိုင်မြို့မှာရှိတဲ့စာနယ်ဇင်းသမားအားလုံးနဲ့စူးစိပြီးလုပ်ကြပါတယ်စူးစိပြီးလုပ်တဲ့အခါကျွန်တော်တို့ကစုရွေးချယ်ရေးအဖွဲ့ဆိုပြီးတော့ကော်မတီတရားဖွဲ့လိုက်ပါတယ်2018ခုနှစ်မှာကျွန်တော်တို့မြန်မာရုပ်ရှင်လောကမှာထူးထူးခြားခြားရုပ်ရှင်ကားပေါင်း83ကားရုပ်တင်ပြသခဲ့တယ်လို့မြန်မာနိုင်ငံရုပ်ရှင်စည်းရုံးကကြေညာခဲ့ပါတယ်ဒီ83ကားသလုံးကိုကျွန်တော်မကြည့်နိုင်ပါဘူး။ဒါကြောင့်စုရွေးချယ်ရေးကော်မတီကကျွန်တော်မဲခွဲပြီးတော့ရွေးချယ်တဲ့အခါမှာရုပ်ရှင်ကား23ကားပါလာပါတယ်။23ကားမှာရုပ်ရှင်ကား2ကားကသူတို့ဒီ Star Wars မှာမပါခြင်းဘူးလို့သူတို့ Facebook ကနေပြီးတော့ပြောကြတဲ့အတွက်ကျွန်တော်အဲ့ကား2ကားကိုလည်းဖျက်ပေးလိုက်ပါတယ်။ဒါကြောင့်ကျွန်တော်23ကားဖြစ်သွားပါတယ်။23ကားကိုကျွန်တော်ကြည့်ပါတယ်။လိုကြီးဖို့အတွက်ရုပ်ရှင်မင်းသားအကယ်ဒမီကိုလွင်မိုးပါဝင်တဲ့ပါရဒီဆိုကုမ္ပဏီကနေပြီးတော့သူတို့ရုပ်ရှင်ရုံမှာကျွန်တော်တို့ကိုကြီးကွင်ပေးခဲ့ပါတယ်ကြီးကျင်တယ်ဆိုတဲ့အချိန်တိုင်းမှာကြီးကွင်ရခဲ့ပါတယ်စုရဲချက်ဖို့အတွက်ထပ်ပံတယ်လည်းကြီးကျင်တယ်ဆိုလည်းကြီးကွင်ပေးခဲ့ပါတယ်အဲ့ဒီအတွက်ကိုပါရဒီဆိုနဲ့ကိုလွင်မိုးကိုကျေးဇူးတင်ကြအောင်ကျွန်တော်မှတ်တမ်းတင်ပြောရစီနောက်တစ်ခါကျွန်တော်တို့ဒီစုကိုဒီစုပေးဝဲကျင်းပဖို့အတွက်လှုပ်ဆောင်တဲ့နေရာမှာပါဝင်ပူးပေါင်းလာတဲ့ Stellar 7 Entertainment ကတာဝန်ရှိပုဂ္ဂိုလ်များနဲ့ကျွန်တော်တို့သူတို့ရုံးကမှာဘယ်လိုပဲအလုပ်ရှုပ်တည်ဖြစ်စေမငြင်းမညူပဲနဲ့ကျွန်တော်တို့ကိုပံ့ပိုးကူညီပေးတဲ့ Stellar 7 ရဲ့ဝန်ထမ်းများကိုလည်းကျေးဇူးတင်ကြအောင်ကျွန်တော်ပြောပြစီခင်ဗျာအဲ့ဒီနေ့တူကျွန်တော်တို့ဒီညမှာရုပ်မြင်သံကြားလိုင်း၈လိုင်းကမြန်မာနိုင်ငံနိုင်ငံလုံးကိုတိုက်ရိုက်ထုတ်လွှင့်ပြသနေပါတယ်။အဲဒီတွေသက်ဆိုင်ရာရုပ်မြင်သံကြားလိုင်းများမှာတာဝန်ရှိပုဂ္ဂိုလ်များရုပ်မြင်သံကြားရှိပါဆောင်သားကြီးစုအားပေးနေကြတဲ့မြန်မာနိုင်ငံရရမှရုပ်ရှင်ချစ်ပိတ်သားများကိုလည်းကျေးဇူးတင်ကြအောင်ကျွန်တော်ပြောကြားပါစေခင်ဗျာ။ဒီညမှာကျွန်တော်တို့ရုပ်ရှင်ချစ်သူများဘဝင်ကြစေမဲ့ရွေးချယ်မှုမျိုးကိုကျွန်တော်တို့စီစီရွေးချယ်ရေးအဖွဲ့ကရွေးချယ်ထားပါတယ်ညမှာ live လောက်ကိုကြည့်ရင်းနဲ့အားလုံးစိတ်ချနိုင်လိမ့်မယ်လို့မျှော်လင့်ကြအောင်ကျွန်တော်ပြောကြားရင်းနဲ့ဒီဝန်ချုပ်ပါတယ်များအားလုံးကျေးဇူးတင်ပါတယ်အခုလို့ရှင်